အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာကြီးစန်းစားနေကိုရဲ့တပတ်စာတဲတော်ပင်ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်ပြီးမှာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကိုစက်ကွမ်းမင်းရာလို့ဆိုရင်စက်ကွမ်းလေးနဲ့
ဒီနေ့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 
Tenang ini ni mesti alam mengelaba. Nampak nasi dogu ni September la sengaja ni ni nasi dia ni dua dua mah. Jam jam eh, temakan ada de. Tuduh bahaya tu nak kau tanjau ada de. Sabar sahaja ngaji lebih awal lewat di taya me. Kiri sekarang lewat gua mabine. Kau lagi di taya kita lo kiri pi ada tu ni ni le tu ada de. Sajau sahaja ngaji lebih awal lewat tu di siapa me kalap jadi. Atau yang beti pegari ko tidak yang saya pilihkan bi awam yang buku yang iwa me kalap apa. Pada meja ni jauh ni pola ini di sana-sana bu application ko atau pun biro memang layu ni korang kaujal duduk la mire duduk jomio yasihau cuaca betah ni. Tadah sana-sana bu application ko yang jiswa tongcha ni jauh tiada apa. Sangaya ni aro jangan sedih ni jauh ni de secara ni megang suigang tahu ya me. Tapi naik ya gua di dua zaman ni esok ni deh. Ni tenang gua ni dua naik ja, atau dari siapa? Sekolah ni, abang le ni dua tahun sih me, si man cipta dia om ya me, sesi ni mah. Naik dah ya gua di dua zaman ni esok ni deh. Mana gua ni ni, tenang gua tu yang dua lagi usai ya me. Lagang jauh dua bilion, tu tu jaja kau ni kan ni, dua mukjib om me. Sekolah ni mana ni le tu gua me, tak kah me ya me. Nasanya ni mah bawa dia ke ye di gua. Seni tu jadi dongcha sembie me. Nasib dia ni mah, zaman gue ni lewat biaya je ne, bawa dua te cincang ni ko, ya si, cobi me ni ta caya pale. Cada beri ni bodoh ne, tau jadi ni mudi ni ne, pumbang bi lode lode sembie me, teneng ni ne, ingat ni mudi ni aja, seina sete piade de. Makong kogan ni cobi de, apsu yang biaya migo yang dogo dong bi do. Alusia kesamaan sama apa? Sabda malah sekon sesi seku tuan sedai, kau si kau shopju yang kau ni. Ada lo kau si kau shopju leka mana? Nau ya gumya namu bi kau si kau shopju bi. Nau ya gumya namu bi lo, sebenar ko caw jule lepa. Tuju jaja kau ni kan ni ya me, cincar le awmi mule, ya si la jengon caw me, jesu teman. กูรู้ข่าวน่าเสียมากกว่าตอนนี้เราตามมีมาด้วยเขาจะยิบไปพิบานเลยเขมียะเนี่ยล่ะเนี่ยไม่ดูอารมณ์มีกลับมาณท่านนั้นเสร็จตัวกูเนี่ยสัปดาห์สังเกตเนี่ยนี่นั่นเสร็จที่นี่ตัวด้วยกันละไม่กังสุยกังทักกูยามีสุบังลงงานจบไปไหมพี่สาวลงงานจบไปไหมพี่ชาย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 ลงงานจบไปไ
ကျောင်းတော်ကျိုးစံနဲ့တိုးတက်မှုကိုပိုင်ဆိုင်ရယူခွင့်ရှိတယ်။ကိုပိုင်တွေးခေါ်ကိုလက်တွေ့သုံးချရင်းအောင်မြင်မယ်။အမျိုးသမီးမိတ်ဆွေတီးကဲတူးထံကတည်ငောင်းရမယ်။စူပေါင်းလုပ်ငန်းအကျိုးပေးမယ်။ဆက်ချောက်ရည်နေမှာမတော်တဆထိခဲ့မှုအနေနဲ့ထူးဖြူကူဆက်ရမယ်။အနောက်ရကူတီသွားစရာနေရှိတဲ့နေ့တနင်္ဂနွေနဲ့သုံးနိုင်ကြမှာတတိယရှိရမယ်။ 19ရက်နေ့မှာငွေကြေးကလုပ်ငန်းကစီးပွားကထူကောင်းမယ်။17ရက်နေ့ကရံပတိပက်ကနေထိတိုက်တွေ့မယ်။အနောက်တောင်ရက်ကိုသွားစဉ်အနည်းရှိတဲ့တဲ့မနေ့9နိုင်ရက်နေ့ဆယ်နိုင်ခွဲတွင်ရံနောက်ဆက်တီကူးဆက်။19ရက်နေ့ကတော့အရာရာစင်ပြေခြင်းတိုးတက်ခြင်းတွေရှိ။20ရက်နေ့မှာရပိုင်ခွင့်နေလက်ဝယ်ပြန်လဲရရှိခြင်းနဲ့ဘဝတိုးတက်ခြင်းရှိမယ်။ 21ရက်နေ့ကတော့အလုံးစုံကောင်းသောကံနဲ့တိုးတက်တဲ့ကံနဲ့လွှမ်းမိုးဖြစ်တည်နေပါလေ။
တနင်္လာနေ့သောကြနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးမယ်ဇာတာပတိနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်မယ်တုံးချောက်ကိုကနေ့ကျိုးပေးတယ်အပြာရောင်ပန်းရောင်နှုတ်နေရောင်တွေဝတ်ဆင်တောင်းဆွဲပြီးအလို့ရှိရကိစ္စများဆောင်ရနိုင်တယ်ကောင်းကျင်းကံကြမ္မာများထင်ရှားစွာရစေရလို့ငါဟာ ကောင်းစီကောင်းလျှော့ပြပြအထူးကြိုးပေးလိုက်မယ်အရှိရကိုမျက်နာမူပြီးတော့ကောင်းစီကောင်းလျှော့ပြပါထူးခြားသောကံများပေါ်ထွန်းလာပါမယ်ကျေးဇူးတင်ပါတယ်အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ 2023年度的2月末，澳门多个县市的违纪事实上也开门，多起多路安的审批门，包括那的建筑的漏水、伤员钢铁房、澳门门，新编部门怎么样？澳门门，平价订单的不在的都的，出入家家都得门，路安管家都的嘛，包括的困业的个，阿东恰都得不够，也是门。 15年呢，阿罗，老子们江西的们，阿面多得真叫呢。17年呢嘛，人民们，刘永都看病们，这啥跑都对待的。阿里呢嘛，阿闹一个地方是阿年西们，你真难怪的，人家呢，早年的这里西阿们。19年呢阿罗，爷爷身边经刚刚年的西们，17年呢嘛，阿表来呢，这两部门。 အနောက်တောင်ရက်ကအနေရှိတယ်မနေ့9နိုင်နေစေတိုင်းခွဲတွေ့အနေသတိထားရမယ်19ရက်နေ့မှာလက်ပွင့်ခြင်းကံကောင်းခြင်းအလိုပြည့်စုံခြင်းကိုကြုံမယ်20ရက်နေ့မှာရန်နဲ့ရှင်ပြီးလောရမယ်ထူးခြားတဲ့ပြောင်းလဲကိုရရှိမယ်21ရက်နေ့အလုံးစုံကောင်းခြင်းနဲ့တိုးတက်ခြင်းနဲ့လွှမ်းမိုးတယ်တနင်္လာနေ့တောက်ချာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ ပုထုနေမွေးသူတွေဒုက္ခပေးတတ်တဲ့တဲ့လေးကိုကနေအကျိုးပေးတယ်အညိုးရောင်းအပြာရောင်းမိခိုးရောင်းတို့ကိုသုံးပြီးအလိုရှိရကိစ္စများဆောင်ရွက်ပါကောင်းခြင်းကံကြမ္မာများထုံးပေါက်စေရန်စက်တင်ဘာ16ဆက်ရှိစကုနှစ်တရာရက်တခုမှာကောင်းစေကောင်းလျှော့ပြုလိုက်ပါတောင်ရက်ကိုမျက်နှာမူပြီးကောင်းစေကောင်းလျှော့ပြုရကောင်းသောကံကြမ္မာများရရှိပါမယ်ကျေးဇူးတင်ပါ အခုတခါဆက်လက်နားဆင်ရမှာကတော့ပုံထူးသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာပုံထူးနေမွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆက်သုံးခုနှစ်စက်တင်ဘာ15ရက်ကနေ21ရက်နေ့တော်တွင်မှာသူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်နှောင့်နေမယ်မူလရည်မှန်းထားတာတွေလက်တွေ့ကောက်ထဲပေါ်ရင်အလွယ်လွယ်ချော်ချော်ဖြစ်မယ်စီမံထားတာတမျိုး လက်တွေ့တမျိုးကြောင့်မယ်ကိုယ်ပေါ်နှောက်ရှက်တဲ့သူတွေဝန်းရံနေတယ်အခက်ခဲကြတာထိုးပေါက်ပြီးထိုးကြတဲ့တက်လန်းပေါ်မယ်လုံငန်းဟောင်းရက်ပြီးအစ်ကိုစားမယ်အကြံသစ်တွေကိုလက်တွေ့ကောင်းထဲပေါ်နိုင်တယ်ဆက်ပစ္စည်းမဝယ်နဲ့အဝယ်မတော်ဘူး15ရက်နေရာတော့ရံပြဿနာတွေကြားရတာဖြတ်ဆန့်ရမယ်စိတ်ပင်ပန်လူပင်ပန်ဖြစ်မယ်16ရက်နေမှာအတိုက်ခံကြတိုးတက်မယ် ဒါပေမဲ့အနောက်ရက်ကပြဿနာတွေရှိတယ်နေ့တနင်္ဂနွေနဲ့သုံးနိုင်သွင်းသွားလာနေတိုင်ကစားခရုဆိုင်ရမယ်19ရက်နေ့မှာရပိုင်ခွင့်နေလက်ဝယ်ပြန်လဲရရှိခြင်းအကျိုးပေးခြင်းတိုးတက်ခြင်းရှိမယ်17ရက်နေ့မှာရှင်ပြန်မှုမှသမျှအောင်မြင်ခြင်းတိုးတက်ခြင်းနဲ့ဘဝတန်လန်းပွင့်ခြင်းကိုကြုံလိမ့်မယ်အနောက်တောင်ရက်ကအန္တရာယ်ရှိတယ်မနေ့9နိုင်နဲ့စေတိုင်းခွဲတွင်ထိုရက်ကိုသွားစေ အနည်းဖြစ်တတ်တယ်19ရက်နေ့မှာအောင်မြင်ခြင်းတိုးတက်ခြင်းလင်းမြာစွာဖြစ်ထွန်းမယ်20ရက်နေ့မှာယင်းသူများနဲ့စကားများတတ်တယ်အထင်လွဲမှုဖြေရှင်းရမယ်21ရက်နေ့ကတော့ခရီးကိစ္စအပြောင်းလဲကိစ္စနဲ့ဘဝတိုးတက်မှုအလုံးစုံထင်ရှားဖြစ်ပေါ်မယ်ကြာသပတိနေ့တောက်ကြနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးတယ် စနေဘုဒ္ဓနေ့မွေးသူများနဲ့ပဋိပက္ခတွေဖြစ်တတ်တယ်။
Gokon Shiganani, a Joby Valley. A Neon, a Bianyang Mo, Mo Bianyang Nigo, don't you? Tujado Ganyan Kaye, Nitharago, Yashi Naimari. Ganyan Ganjamamia Yazi and Lunga, September 2nd, Session Sako, Eriyati Gaussi Mingala Yagani Pete. ไอ้เทอะตะเย่มาเหมี่ยวยักกุญญะนามูปีคองซีคองชอปิ๋ยๆโลยาสุต้ามาสุต้ามเปตั๋วบาเมเจซุเตมาอะกุตะกาสะละนาเซียนมากะรอจาราวะนิตาลมีมาด้วยฮอเซนนี่เวဖြစ်ပါတယ်ခင်ဗျာจาตะปะดีนี่มวยตุอาลองมิงลาบานะตองนะเซ็ดซองกุเนี่ยเซปเทมเบอร์ละ 19 ဘဝရည်မှန်းချက်အောင်မြင်မယ်အခက်အခဲအလုံးကိုကြော်ရပြီးတိုးတက်တဲ့ကံပေါ်မယ်ခီးကိစ္စအပြောင်းလဲကိစ္စဆင်ပြေမယ်လူမျိုးပွဲအကျိုးပေးမယ်မိကောင်းဆွေကောင်းထောက်ကူရမယ်နေရာပြောင်းလဲ၍တိုးတက်ခြင်းဥတီကျက်စစ်နဲ့လောကန်ခြင်းတို့မှာကောင်းသောအကျိုးဆက်ရရှိခြင်းတို့ကိုကြောက်မယ်ပစ္စည်းပြောက်တတ်တယ်19ရည်နေမှာပေါ်လာတဲ့ခွေရည်တွေကိုလက်တွေ့သုံးချပြီးဘဝတလံပေါ်ပေါက်မယ် 16ရည်နေရငွေကြီးလက်လာပါကံကောင်းမယ်အနောက်ရက်ကိုသွားစရာအနေနဲ့ရှိတယ်နေ့တနိုင်ခွဲနဲ့၃နိုင်တွင်သွားလာယူဆက်19ရည်နေရတော့ရံပတိပက္ခဏနေနဲ့ထိတိုက်တွေ့ပြီးမှဆင်ပြေမယ်16ရည်နေမှာအရေးပါတဲ့ဆုံးဖြတ်ချက်နဲ့ဘဝတိုးတက်မှုတွေရှိမယ်အနောက်တောင်ရက်ကိုသွားစရာအနေနဲ့ရှိတတ်တယ်မနေ့9နိုင်နဲ့10နိုင်ခွဲတွင်သတိထား19ရည်နေမှာတပြိုင်နက်တည်းတစ်ခုတည်းမကတဲ့ အလုပ်တွေကိုလုပ်ပြီးအကျိုးပေးလာမယ်ဘဝတန်လန်ပေါ့မယ်20ရည်နေရတော့ထူးထူးခြားခြားကောင်းခြင်းနဲ့အလိုပြည့်ခြင်းကိုကြောက်မယ်21ရည်နေမှာတော့ရှင်ပြန်မှုမှန်သမျှအောင်မြင်ခြင်းနဲ့အလိုစန္ဒရည်ရွယ်ချက်တို့ကိုလက်တွေ့ကောင်းတဲ့ဖို့တိုးတက်ခြင်းကိုကြောက်မယ်ဇာတာပတိနေဗုဒ္ဓနေစနေနေ့မွေးသူတွေကောင်းကျိုးပေးတယ် တနင်္ဂနွေတနင်္လာနေ့ဝေသူများကြောင့်စိတ်အောင်ရှင်းဖြစ်မယ်နှစ်ခွန်ကိုကနေ့အကျိုးပေးတယ်အစိမ်းအောင်ပြရောက်မိကိုရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်နိုင်ပါတယ်ကောင်းခြင်းကံကြမ္မာများရစေရန်အတွက်ကောင်းစေမင်္ဂလာရက်ကောင်းများဖြစ်တဲ့ September 2nd 18-19ရက်နေ့တရရက်တခုကိုရွေးပြီးတော့ကောင်းစေကောင်းလျှော်ပြုကအနောက်ရက်ကိုမျက်နှာမူပြီးလိုရာဆုတောင်းလိုက်ပါ ရရာစင်ပြေချုံးဝေးဆူတောင်းပြေသွားပါပြီ။ယေစုတင်ပါတယ်။အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာ။တောက်ကြနေ့မွေးသူအားလုံးမင်္ဂလာပါ။2023ခုနှစ် ဒီမှာချက်စစ်တွေလက်တွေ့ကောင်းတဲ့ပေါ်နိုင်တဲ့တခါမှမလုပ်ဘူးသေးတဲ့အလုပ်စစ်တွေစတင်ဆောင်ရွက်အောင်မြင်ကြိုးပေးခြင်းနဲ့တိုးတက်ခြင်းတွေကိုဖန်တီးနိုင်တဲ့အနေထားကောင်းနဲ့အောင်မြင်မှုကိုရရှိမယ်ချက်ချင်းဆုံးဖြတ်ပြီးလုပ်ကဲ့သမျှအစဉ်ပြေမယ်မူလစီစဉ်ထားတာမဟုတ်တဲ့ကစားပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးအောင်မြင်မှုကိုမလွဲသေးချပေါ့ကြောက်မယ်စကားရည်နေရာတော
Now you go to the Zen, you say, I mean, Nigay, then I went at 2 9 2 3 time. Second yenima, a dozen gongin at 2 10 city. Sashiani, make also gong toku yajimbo at 2 10 chome, and now down yaga, Piazana yani city day. To yago mane go nine is in a great twin toy, and yashime, but not sati. စကောယနေ့ကတော့အလုံးစုံစင်ပြေခြင်းကံကောင်းခြင်းအလိုပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုကြောက်မယ်။၂၀ယနေ့မှာပေါ်ပေါက်တဲ့ခွင့်ရည်တွေကိုလက်တွေ့သုံးချဘဝအောင်မြင်မှုကိုကြောက်မယ်။၂၀တနေ့အလုံးစုံကောင်းခြင်းရှိမယ်ရတတ်တဲ့လုပ်တဲ့စတင်ခြင်းလုပ်ငန်းစီးပွားဘဝတိုးတက်အောင်မြင်မှုတွေကြောက်မယ်။တနေ့လာနေငါနေဘုသူနေမွေးသူတွေကောင်းကျိုးပေးတယ်။တနေ့ကနေနေစနေနေ့မွေးသူတွေဒုက္ခ
上月就变得慢了。
高年干部也是一样，刚才刚说，明个啦也刚面批的。September 2nd，16日，这爷爷个月饼了，庙也面那么高才刚说批批，陆续也收上来吧，都叫做高年的爷老板们，结束的嘛。那我这个，再来拿些嘛个咯，三年到的明面对，好在你别批吧嘞，怎么样？三年内没得阿龙，明个啦吧？ นั่นท่านนั่นเสร็จตรงกูเนี่ยสัปดาห์เสาร์ยังกันเนี่ยนั่นเสร็จที่ยังเนี่ยตัวด้วยมาแล้วลาบากันเขาไหมเราจะสิเอาไหมไหมสิมันจะมาทำยาเสียตัวสองยังไงเนี่ยวันเจ้าสัตว์นั้นพูดไม่ออกไหมมีมีอยู่ยังเจนเนี่ยลูกหลานจะได้เอาไหมไหมเอ้ยพี่สัญญาอันเดิมบอกไหมสิมันทำดีตัวกูเลือดด้วยกางเท้าพอบีดอกมีมันเนี่ยพอเสียงกูตัวเต็มเลยแล้วเนี่ยถ้าพอเนี่ยถ้าการเนี่ยถ้าเนี่ย สั่งงานยังนี่อะไรทุกๆจ้าเจ้าเขาเนี่ยเชฟเองลูกทำยาเสพติดสักช่วงนี้ยาเจ้าเขาเนี่ยวิจิตรงานสิว่าตัวเชฟเป็นลูกเกิดลูกยาอันนั้นยาตัวเสียอันนี้สิเราเราคิดเสียมาบ่นี่ตอนนั้นเว้ยเนี่ยตอนนั้นด้วยที่ท่านสักคนยังนี่มาเราลูกยองท่านลูกมีเอาสักมาได้แต่ที่ท่านเทเลกันได้สักเช่นนี้มา วิจิตรลาบากังกังเนี่ยเสียน้องเสียสิเดอน้องดาวยากุตัวเสียเนี่ยสิเดเทมันเนี่ยกูในเนี่ยเสียนกุยจัตติธาสกุยเนี่ยมาเปล่าเลยเจเนตัวเด็กเจงกันบ่สิมันจะทำตลอดอามีไหมนั่นเสียเนี่ยกุยจิตรลาบากังกังเจเพราะว่าตัวเด็กเจอามีเจนิวจอมเนี่ยนั่นเสียเนี่ยมาเสียเนี่ยสิบีโลอามีเอเคเคเนี่ยจอมบีมา อเมริกันสิบปีเจ้ามุ่งยาสีเลยจะทำอะไรเนี่ยพอตัวเนี่ยงานเนี่ยไม่ตัวเดียวเขาจูบไปเลยแต่เนี่ยล่ะเนี่ยต้องจะเนี่ยไม่ตัวมีอาจารย์เสียน้องเสียสิ่งใดต้องชอบกูกันเนี่ยจูบไปเลยพี่ยาวนี่ยังเจ้าตัวยังดูกูต้องไปรอรู้สิยังกิจสันติกูสามยันเนี่ยก่อนยังกันจะมามีอาจารย์เสียงเขาเสียเมื่อไรยังก่อนมีอาเพื่อน September 2nd，16日，这个月内的嘛，高水刚需要标笔了，谁也搞不明白，我们个罗亚苏达嘛，苏达别多吧，里面，结束点嘛。我们也没得干，就没得干的，哎，这个月没得干，就没得干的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 
Yeah.